မြန်မာယူဆက်နဲ့တင်အတွက်လူရွေးချယ်ပွဲတွေကိုထပ်မံပြုလုပ်သွားမယ်ဘောချုပ်အဖွဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံတကာလူငယ်ဘောလုံးပြိုင်ပွဲတွေနဲ့လူငယ်ဘောလုံးပွဲတော်တွေမှာမြန်မာယူဆက်နဲ့တင်ဝင်ရောက်ရှင်ပြိုင်ကစားနိုင်ဖို့အတွက်မြန်မာနိုင်ငံဘောလုံးဘောချုပ်အနေနဲ့မြန်မာယူဆက်နဲ့တင်ကိုပြန်လည်ဖွဲ့စည်းနိုင်ဖို့အတွက်လာမယ့်ဇူလိုင်လအတွင်းမှာလူရွေးချယ်ပွဲကိုထပ်မံကျင်းပသွားမှာဖြစ်တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံဘောလုံးဘောချုပ်ကအသက်12နှစ်အောက်နိုင်ငံတကာဘောလုံးပြိုင်ပွဲတွေနဲ့လူငယ်ဘောလုံးပွဲတော်တွေမှာမြန်မာယူဆက်နဲ့တင်ကိုဝင်ရောက်ရှင်ပြိုင်စေဖို့အတွက်ပြီးခဲ့တဲ့နှစ်ထဲကဖွဲ့စည်းထားပြီးဖြစ်ပေမဲ့အရေးချင်းရှိတဲ့လူငယ်ရွယ်ပေါင်းသည့်ကစားသမားတွေကိုထပ်မံရွေးချယ်နိုင်ဖို့အတွက်ဇူလိုင်လအတွင်းမှာလူရွေးချယ်ပွဲကိုထပ်မံပြုလုပ်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံဘောလုံးဘောချုပ်ရဲ့ထုတ်ပြန်ချက်တွေအရသိရှိရပါတယ်။ဒါကြောင့်ဇူလိုင်လအတွင်းမြန်မာယူဆက်နဲ့တင်အတွက်ပြုလုပ်သွားမဲ့လူရွေးချယ်ပွဲကိုဝင်ရောက်ရွေးချယ်ခံလို့တဲ့လူငယ်ကစားသမားတွေက2020-2023ခုနှစ်မှာမွေးဖွားလာသူတွေဖြစ်ရမှာဖြစ်ပြီးတော့ဇွန်လ21ရက်နေ့ကနေစတင်ပြီးမြန်မာဘောလုံးအကယ်မီမန္တလေးနဲ့အမျိုးသားဘောလုံးအကယ်မီရန်ကုန်တို့မှာကြောက်ထောက်ခံစာအိမ်တော်စုစင်းရဲ့မွေးစင်းတွေနဲ့လာရောက်စည်ရင်သွင်းလျှောက်ထားနိုင်တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံဘောလုံးဘွဲချုပ်ကနေကျင်းပသွားမဲ့မြန်မာယူဆက်နဲ့တင်တဲ့လူရွေးချယ်ပွဲကိုတော့ရန်ကုန်မြို့နယ်မန္တလေးမြို့တွေမှာကျင်းပသွားမှာဖြစ်ပြီးရန်ကုန်မြို့တော်လူရွေးချယ်ပွဲကိုဇူလိုင်လ6ရက်နေ့ကနေ10ရက်နေ့ထိအမျိုးသားဘောလုံးအကယ်မီရန်ကုန်မှာကျင်းပသွားမှာဖြစ်တယ်လို့မန္တလေးမြို့ရဲ့လူရွေးချယ်ပွဲကိုတော့ဇူလိုင်လ12ရက်နေ့ကနေ14ရက်နေ့ထိမြန်မာဘောလုံးအကယ်မီမန္တလေးမှာကျင်းပသွားမှာဖြစ်တယ်လို့သိရှိရပါတယ်။အသက်12နှစ်အောက်နိုင်ငံတကာလူငယ်ဘောလုံးပြိုင်ပွဲတွေနဲ့လူငယ်ဘောလုံးပွဲတော်တွေကိုမြန်မာယူဆက်နဲ့တင်ဝင်ရောက်ရှင်ပြိုင်နိုင်ဖို့အတွက်အသေးဖွဲ့စည်းနိုင်ဖို့လူရွေးချယ်ပွဲတွေပြုလုပ်သွားမဲ့အခြေအနေနဲ့ပတ်သက်ပြီးမြန်မာနိုင်ငံဘောလုံးဘွဲချုပ်ရဲ့စကောက်တင်ဌာနကတာဝန်ရှိသူတဦးကခုလိုပြောပါရယ်တကယ်တော့မြန်မာယူဆက်နဲ့တင်းကပြီးခဲ့တဲ့နှစ်ကတည်းက MFA TDS စကောက်တင်တို့အစီအစဉ်နဲ့လူရွေးချယ်ပွဲသားဖြစ်တယ်လို့အသင်းကိုဖွဲ့စည်းပြီးသားပါဒါပေမဲ့ကစားသမားလိုအပ်ချက်တွေရအခုတွင်မှာလူငယ်ကစားသမားတွေကိုထပ်မံရွေးချယ်သွားမှာပါရွေးချယ်ခံထားရတဲ့ကစားသမားတွေကတော့လူရွေးစင်အဆောင်မှာကန့်ဝင်သွားရမှာဖြစ်တယ်လို့သူတို့ရဲ့ပညာရေးအတွက်လည်းမြန်မာနိုင်ငံဘောလုံးဘွဲချုပ်ကနေစီစဉ်ဆောင်ရွက်ပေးသွားမှာပါ။ဝင်ရောက်ရွေးချယ်ခံမဲ့ကစားသမားတွေကတော့2012-2023ခုနှစ်မှာမွေးဖွားတဲ့သူတွေဖြစ်ဖို့လိုအပ်တယ်လို့တာဝန်ရှိသူတယောက်ကပြောကြားခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့မြန်မာယူဆက်နဲ့အတင်းအတွက်လူရွေးချယ်ပွဲတွေထပ်မံကျင်းပအောင်မဲ့ဘောချုပ်အဖွဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။